မြစ်သားစမုံပေါက်မှာပါဒီမှာလဲ3မင်းဟိုးမှာနည်းနည်းတော့မဟုတ်ကားတွေရောမကြည့်အောင်အိုးရေတွေကိုထွက်လို့ကျုံအောက်ထဲမှာမြေကြီးထားတဲ့အချိန်ထဲဒါတော့ဒီလမ်းကြောင်းတလားလောက်ကတော့ခါပြီးမြစ်သားနဲ့ပြင်ဒီလမ်းကြောင်းတော့ယာယီအိတ်မှာပါလေဒီနေထားတော့လောက်နဲ့ဆင်ရမှာအနည်းဆုံးပြင်ရမှာတရားကတော့ထိခိုက်မှုတိတ်မရှိပြီမဲ့ဒီပြည့်ကြောင်းကြတော့အင်မတန်မှ ဟိုမှာကားကြီး ဟုတ်ကဲ့ဟိုဘက်ဆက်သွားလို့မရတော့ ရတော့ ကူးကြမှာတော့ခင်ဗျားတို့ထုတ်ကြည့်နေအဲ့ဒါကြီးကို ကားတစ်စီးမှာ လဲတော့သွားတာမဟုတ်ဘဲနဲ့ရှေ့ဘ